Hello အားလုံးပဲမင်္ဂလာပါခုဒီနေ့ကျွန်တော်တို့ဘာပြောမလဲဆိုရင် 3D Studio Max မှာကျွန်တော်တို့ instance နဲ့ကူးထားခဲ့တဲ့ object တွေအများကြီးကိုဒီတစ်ခါတည်းနဲ့အကုန်လုံးကိုပြောင်းသွားအောင်ဘယ်လိုလုပ်မလဲဆိုတဲ့ဟာကိုပြောပြမယ်အခုဒီမှာဆိုရင်ကျွန်တော်တို့ဒီ staff chair လေးတွေကိုကြည့်လိုက်အောင်အဲ့တော့ကိုယ့်ရဲ့ရုံးဒီ office project ကကြီးရင်ကြီးသလိုဒီ staff တွေရဲ့ရေအတွက်ကလည်းများမယ်အဲ့ဒီအတွက် workstation တစ်ခုချင်းစီတိုင်းမှာ chairs တွေတစ်ခုစီပါမယ်အဲ့ဒါကိုလိုက်ပြီးတော့ group တွေဖွင့်ပြီးတစ်ခုချင်းစီပြန်ပြောင်းရမယ်ဆိုရင်မလွယ်ဘူးပေါ့နော်ဥပမာဒီ black chair လေးနေရာမှာကျွန်တော်ကနောက်ထပ် chair ဖြစ်တဲ့ဒီ white chair ကိုပြောင်းချင်တာဟုတ်ပြီနော်အဲ့တော့အဲ့ဒါဘယ်လိုပြောင်းမလဲဆိုရင်ကျွန်တော်တို့ပထမဦးဆုံးသူ့ကို chair အဟောင်းပေါ့နော်ဒီ old chair နေရာမှာတွားပြီးတော့သူ့ရဲ့ position တွေ location လေးတွေကိုအရင်ဦးဆုံးချပါအဲ့တော့အရေးကြီးဆုံးတစ်ချက်ကကျွန်တော်တို့ရဲ့ဒီအရင်အဟောင်းဖြစ်မဲ့ဒီ black chair ကဘာဖြစ်ရမလဲဆိုရင် one object ဖြစ်ဖို့လိုအပ်တယ်ပေါ့နော် editable poly ဖြစ်ဖို့လိုအပ်မယ်ပြီးရင်အသစ် chair ကလည်း editable poly one object ဖြစ်ဖို့လိုအပ်မယ် okay အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာကြည့်ရအောင်နော်အခုဒီမှာအားလုံးဒီ instance နဲ့ကူးထားတာဖြစ်တဲ့အတွက်တစ်ခုချင်းစီကိုပြင်လိုက်တာနဲ့ကျန်တဲ့ဟာတွေပါလိုက်ပြင်တယ် okay အဲ့တော့ပထမ step ကဘာလဲဆိုတော့ edit poly modifier ကိုကျွန်တော်တို့ chair အဟောင်းပေါ်ကိုတင်လိုက်မယ်ပြီးပြီဆိုရင် element level ကိုဝင်လိုက်ပါနော် element level ဝင်ပြီး control A နှိပ်လိုက်တယ်ပြီးရင် delete နှိပ်ပလိုက်မယ်အဲ့ဒါဆိုရင်အားလုံးဒီကျွန်တော်တို့ပြတ်သွားလိမ့်မယ်ဟုတ်ပြီနော်အဲ့ဒါဆိုရင်အဲ့ဒါရပြီဆိုတော့မှ attach ဆိုတဲ့ဟာကိုနှိပ်လိုက်မယ်ပြီးပြီဆိုရင်ကျွန်တော်တို့ chair အသစ်ကို pick out ပေးလိုက်မယ်အဲ့မှာ material combine လုပ်မလားပါညာမေးလိုက်မယ်အဲ့ဒါဆိုရင် okay နှိပ်လိုက်ဟုတ်ပြီအဲ့ဒါဆိုရင်ဒီကောင်ကို attach လုပ်လိုက်တာနဲ့ကျွန်တော် chair အသစ်ရဲ့ profile ကရလာပြီဒါပေမဲ့ material မရလာသေးဘူးဟုတ်ပြီနော် profile ကပြောင်းသွားပြီ material မပြောင်းသေးတော့ကျွန်တော်ဘာလုပ်မလဲဆိုအဲ့ chair အသစ်ရဲ့ material ကို pick ကောက်လိုက်မယ်ဟုတ်ပြီနော်ဒီနေရာမှာကျွန်တော်နည်းနည်းဒီ turbo smooth ကိုတင်လိုက်မယ်အဲ့မှာ render iteration မှာပဲကျွန်တော်1ထားပြီးတော့ကျန်တဲ့ဒီဟိုဟာကို viewport မှာပို့အောင်လို့0ပဲထားခဲ့မယ်ဟုတ်ပြီနော် okay ဒါကအခုကြည့်အောင်နော်အားလုံးဒီ chair အသစ်တော့ပြောင်းသွားပြီဟုတ်ပြီနော် chair အသစ်ပြောင်းသွားပြီ okay အဲ့ဒါပြီးရင်ကျွန်တော် group အားလုံးကို open လုပ်လိုက်ပါနော် group အားလုံးကိုအကုန်လုံး open လုပ်လိုက်မယ်ပြီးပြီဆိုရင် select တစ်ခုမှတ်လိုက်ပြီးပြီဆိုရင် control Q နှိပ်လိုက်တာနဲ့သူဒီဘာဖြစ်သွားမလဲဆို select similar ဆိုတာပုံစံမျိုးမှတ်သွားမှာဟုတ်ပြီနော်အဲ့တော့ select similar အားလုံးကို control Q နှိပ်လိုက်တာနဲ့သူနဲ့အမျိုးအစားတူတဲ့ဟာတွေကို select မှတ်မိသွားပြီအဲ့ဒီအချိန်ကျတော့မှကျွန်တော်တို့စောစောက pick ကောက်ထားတဲ့ဟာကို assign လုပ်လိုက်မယ်เนาะ pick ကောက်ထားတဲ့ material ကိုဒီကျွန်တော်တို့ရဲ့ select မှတ်ထားတဲ့ object တွေကို assign လုပ်ခြင်းအပြင်ကျွန်တော်တို့သူ့ကိုဒီလိုမျိုး click တစ်ချက်ထဲနဲ့တွားပြီးတော့ဒီ chairs တွေတခြားတာအခုက chairs ပဲပြပါဘူးတခြား model တွေလည်းအသုံးချလို့ရပြီဟုတ်ပြီเนาะအဲ့တော့ဒီနေရာမှာကျွန်တော်တို့ဘာပြောစရာရှိလဲဆိုရင်ဒီအခုကြည့်ရအောင်เนาะအားလုံးဒီအဆင်ပြေသွားပြီအဲ့တော့ကျွန်တော်တို့က edit poly modifier တင်ခဲ့တဲ့အတွက်ကျွန်တော်တို့က chair အဟောင်းကိုပြန်ပြီးတော့လိုချင်နေဆိုရင်လည်းကျွန်တော်တို့အဲ့ modifier လေးကိုပိတ်လိုက်ရုံနဲ့ရပြီ okay เนาะဆိုတော့ဒီနည်းနဲ့စမ်းကြည့်ပါကျွန်တော်တို့တကယ်အလုပ်ခွင်မှာအဆင်ပြေပါလိမ့်မယ်နောက်မှပဲတွေ့ရအောင် bye bye